ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ကျင်ခွန်အားယူပေးရအတွက်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး9အပိုင်းငယ်ကိုထို့ကြောင့်ငါတို့သည်နေမြဲအရ၌နေသည်ဖြစ်စေ၊ကြွားဝေးရာအရ၌နေသည်ဖြစ်စေ၊သခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏ကျွန်တော်ဒီနှုတ်ကပတ်တော်မှာတော့တမန်တော်ရှင်ပေါလုကဘာဖော်ပြလဲဆိုရင်ဘဝအတ္တတာထဲမှာတဲ့ဖရာသခင်နှစ်သက်တဲ့အတ္တတာနဲ့အသက်ရှင်ဖို့စေတနာစိတ်ရှိပြီးတော့ကြိုးစားအားထုတ်တယ်လို့ဖော်ပြပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့အတ္တတာထဲမှာဖရာသခင်နှစ်သက်အောင်အသက်ရှင်ခြင်းကအတိတ်ပဲရှိတဲ့အသက်ရှင်ခြင်းဖြစ်တယ်။ဒီလောကမှာခဏတာအသက်ရှင်တဲ့အချိန်မှာသင်ကလူတွေအကြိုက်လိုက်အသက်ရှင်ပါလား။လူတွေနှစ်သက်အောင်လူတွေကိုယ်သဘောကျအောင်အသက်ရှင်ရမှာလား။မဟုတ်ပါဘူး။သခင်ဖရာနှစ်သက်တဲ့သူဖြစ်ဖို့ရန်အတွက်ဖရာသခင်နှစ်သက်တဲ့သူဖြစ်ဖို့ရန်အတွက်ကျွန်တော်ကအသက်ရှင်ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်တဲ့ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး9အပိုင်းငယ်10မှာအကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမည်လို့ဖော်ပြပါတယ်။တစ်ချိန်မှာကျွန်တော်ကသခင်ယေရှုရှေ့ကိုရောက်မှာဖြစ်ပါတယ်။ကျွန်တော်တို့ကိုယ်ခန္ဓာမှာကောင်းမကောင်းရှိတဲ့အတိုင်းအကျိုးအပြစ်ကိုစစ်ဆေးခံရမှာဖြစ်ပါတယ်။ဒီခရစ်တော်ရဲ့တရားပလင်ဆိုတာကတော့ကျွန်တော်တို့ငရဲသွားဖို့ကောင်းကင်သွားဖို့စစ်ဆေးတဲ့တရားပလင်မဟုတ်ပါဘူး။ဒါကကောင်းကင်နိုင်ငံမှာရှိတဲ့ယုံကြည်သူတွေအတွက်အကျင့်နဲ့ဆိုင်တဲ့စစ်ဆေးမှုဖြစ်ပါတယ်။လောကမှာအသက်ရှင်တဲ့အခါမှာသခင်ဖျားနှစ်သက်အောင်အသက်ရှင်ခဲ့လားအသက်မရှင်ခဲ့ဘူးလားဆိုတာကိုကျွန်တော်စစ်ဆေးမယ်အကြောင်းအရာဖြစ်ပါတယ်။ဒါကကျွန်တော်တို့ကစုလက်တရဖူနဲ့ဆိုင်တဲ့စစ်ဆေးမှုဖြစ်ပါတယ်။ငရဲသွားမယ်ရာကောင်းကင်သွားရမယ်ရာနဲ့မဆိုင်ပါဘူး။ကောင်းကင်ရောက်ပြီးသားသူတွေအတွက်စုလက်တရဘူးနဲ့ဆိုင်တဲ့စစ်ဆေးခြင်းဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်လောကမှာနေတဲ့အခါမှာဖရာသခင်နှစ်သက်အောင်အသက်ရှင်ဖို့ကအင်မတန်ရေးကြီးတယ်။ဘာဖြစ်လို့လဲဆိုရင်တော့တစ်ချိန်သခင်ဖရာရှိကိုကျွန်တော်တို့ကရောက်ရှိမှာဖြစ်တယ်။ဒါကြောင့်မို့သင်ကလူတွေနှစ်သက်ဖို့လူတွေအကြိုက်လိုက်အသက်ရှင်နေတာလား။ဖရာသခင်နှစ်သက်ဖို့ဖရာသခင်ကြိုက်ဖို့အတွက်မိမိအသက်တာကိုအသက်ရှင်နေတာလား။လူတွေကြိုက်အောင်လူတွေအလိုကျအသက်ရှင်နေသူတွေသင်ကဘာယုံမှာပေါ့မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်တော့လူကတယောက်နဲ့တယောက်အကြိုက်မတူပါဘူး။သင်ကဒီတယောက်ရဲ့အကြိုက်ကိုလိုက်မယ်ဆိုရင်အခြားတယောက်ကသင်ကိုကြိုက်မှာမဟုတ်ပါဘူး။အခြားတယောက်ရဲ့အကြိုက်အခြားတယောက်ရဲ့စိတ်အလိုကိုလိုက်ပြီးတော့သင်ကအသက်ရှင်မယ်ဆိုရင်တော့ဟိုတယောက်ကသင်ကိုကြိုက်မှာမဟုတ်ပါဘူး။ဒါကြောင့်မို့သင်ကလူတိုင်းကြိုက်အောင်အသက်ရှင်နေသူတွေသင်ကသင်ရဲ့ယက်တီမှုကသင်ရဲ့ဖြစ်ချင်းကပျောက်ဆုံးနေမှာဖြစ်ပါလေ။ဒါကြောင့်မို့သင်ဟာဘုရားသခင်နှစ်သက်အောင်အသက်ရှင်ဖို့ကပိုရေးကြီးပါလေ။ကျွန်တော်လူဆိုတာကတယောက်နဲ့တယောက်နဲ့အကြိုက်မတူသလိုမိမိတကိုယ်ထဲမှာတော့မှအမျိုးမျိုးပြောင်းလဲနေတာ။ကိုယ်တယောက်တည်းကိုတော့မှဒီနေ့မှဒါကြိုက်လိုက်နောက်ဒီနေ့မှဒီလိုစိတ်သဘောဖြစ်လိုက်အမျိုးမျိုးပြောင်းလဲနေတဲ့လူကိုဘလို့မှကျွန်တော်တို့ကလူတွေရဲ့အကြိုက်ကိုလိုက်နိုင်မှာမဟုတ်ပါဘူး။လူတွေနှစ်သက်အောင်လူတွေသဘောကျအောင်လူတွေအားလုံးသင်ကိုကြိုက်အောင်သင်ဟာအသက်ရှင်နိုင်မှာမဟုတ်ပါဘူး။လူတိုင်းသင်ကိုမကြိုက်ဘူးလူတိုင်းသင်ကိုသဘောမကျဘူးဆိုတာကိုလက်ခံလိုက်ပါဒီနေ့ကျွန်တော်ရဲ့တရားဟောချက်တွေကိုလည်းလူတိုင်းကြိုက်မှာမဟုတ်ပါဘူးလူတိုင်းကြိုက်အောင်လူတိုင်းသဘောကျအောင်ကျွန်တော်ကဟောပြောနေမယ်ဆိုရင်ဒါကဖခင်သခင်ရဲ့အစီအကံကျွန်းမဟုတ်တော့ဘူးဖခင်အမှုတော်ဆောင်အစ်စ်မဟုတ်တော့ဘူးဒါကြောင့်မို့လူတိုင်းမကြိုက်ဘူးဆိုတာကိုကျွန်တော်လက်ခံတယ်ဘာကြောင့်လဲဆိုတော့ဒါအဓိကမကြောက်ဘူးဖခင်သခင်နှစ်သက်ဖို့အတွက်လှုပ်ဆောင်ဖို့ကပိုအဓိကကြတယ်လူတိုင်းကြိုက်အောင်လိုက်လုပ်နေမယ်ဆိုရင်ဖခင်သခင်နှစ်သက်ဖို့အတွက်ကျွန်တော်ကအသက်ရှင်မိမှာမဟုတ်ပါဘူးဒါကြောင့်မို့ရိုးလေးပါပဲကျွန်တော်အသက်တာကိုလက်ခံလိုက်ပါလူတိုင်းကျွန်တော်ကိုသဘောမကျနိုင်ဘူးလူတိုင်းကကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ဒါကိုကြည့်ပြီးတော့သူများကြိုက်အောင်သူများရဲ့အလိုကျလိုက်အသက်ရှင်မယ်ဆိုရင်ဖခင်နှစ်သက်အောင်ကျွန်တော်ကအသက်ရှင်နိုင်တော့မှာမဟုတ်ပါဘူးဒါကြောင့်မို့လူတွေနှစ်သက်ဖို့တက်ဖခင်နှစ်သက်ဖို့ကပိုရေးကြီးပါတယ်အဲ့ဒီလိုပြောတဲ့နေရာမှာလူတွေနှစ်သက်အောင်အသက်ရှင်စရာမလိုဘူးလို့ဆိုလိုတဲ့နေရာမှာလူတွေကိုအယွတ်တိုက်ဖို့လူတွေနဲ့ဆန့်ကျင်ဘက်လုပ်ဖို့မဆိုလိုပါဘူးဖယားသခင်နှစ်သက်အောင်အသက်ရှင်ဖို့ကိုပဲဆုလိုတာဖြစ်ပါလေကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာတော့လကောင်းအမှုတော်ဆောင်ခြင်းမှာတော့လကောင်းလူတွေနှစ်သက်ဖို့လူတွေအလိုကျအသက်ရှင်ဖို့ထက်ဖယားသခင်နှစ်သက်ဖို့ဖယားသခင်လိုကျအသက်ရှင်ဖို့ကပိုရေးကြီးပါလေဂလာတိ 1:30 မှာတမန်တော်ရှင်ပေါလုကဘာပြောလဲဆိုရင်တော့ "तू အမှုတော်ဆောင်တဲ့အခါမှာတဲ့လူတွေအကြိုက်လူတွေအလိုကျလိုက်ပြီးတော့လူတွေသူ့ကိုသဘောကျအောင်လူတွေစိတ်နှူးညွတ်အောင်ရှာကြံပြီးတော့အမှုတော်ဆောင်ခြင်းမဟုတ်ဘူး"လို့သူကပြောခဲ့ပါလေအကယ်၍လူတွေအလိုကျလူတွေအကြိုက်လိုက်ပြီးတော့အမှုတော်ဆောင်မယ်ဆိုရင်ငါဟာဖရာသခင်ရဲ့အစီကံကျွန်းခရစ်တော်ရဲ့အစီကံကျွန်းမဟုတ်ဘူးလို့သူကဖော်ပြခဲ့ပါလေ။ဒါကြောင့်မို့ချစ်သောညီအစ်ကိုစီတိုင်းသင်ရတတ်တာမှလည်းလက်ခံလိုက်ပါ။လူတွေအားလုံးသင်ကိုမကြိုက်နိုင်ဘူး။လူတွေအားလုံးကသင်ကိုမနှက်တတ်နိုင်ဘူး။
လူတိုင်းကြိုက်အောင်လူတိုင်းနှစ်သက်အောင်လည်းသင်လှုပ်ရှားမလို့ပါဘူးအဲ့ဒီလိုပြောလို့နေခြင်းတို့နေခိုင်းတာမဟုတ်ပါဘူးဖျားနှစ်သက်အောင်အဓိကထားပြီးတော့သခင်ခရစ်တော်ကိုသာအာယုံစိုက်ပြီးတော့ဖျားသခင်ကိုသာ focus ပြုပြီးတော့သင်အသက်ရှင်ဖို့အရေးကြီးပါတယ်ကျွန်တော်ဣသေလသမိုင်းမှာပထမဆုံးရှင်ပင်ဖြစ်တဲ့ရှောလူကလူတွေအကြိုက်လူတွေသူ့ကိုသဘောကျအောင်လူတွေသူ့ကိုနှစ်သက်အောင်အသက်ရှင်ခဲ့တဲ့အတွက်ကြောင့်အမှားယွင်းတွေများစွာကျူးလွန်ခဲ့ပါတယ်ဒါဝိဒ်ကတော့လူတွေကြိုက်ဖို့တက်ဖျားနှစ်သက်ဖို့ကိုသူကအဓိကထားပြီးတော့သူအသက်ရှင်ခဲ့ပါတယ်ကျွန်တော်ဓမ္မရဆိုရင်ဒုတိယဆုံးအခန်း27မှာပါတွေ့ရလဲဆိုရင်ဒါဝိဒ်လက်ထက်မှာ၃နှစ်ပတ်လုံးအစာခေါင်းမခြင်းဖြစ်တယ်ဒါကဘသူကြောင့်လဲဆိုရင်တော့ရှောလူရဲ့အပြစ်ကြောင့်ဖြစ်တယ်ရှောလူကဘာအပြစ်ကျူးလွန်တာလဲရှောလူကဂီဘောင်လူမျိုးတွေကိုတတ်တဲ့အပြစ်ကြောင့်ဖြစ်ပါတယ်ဒီဂီဘောင်လူမျိုးတွေကိုရှောလူကဘာလို့တတ်ဖို့ကြိုးစားအထောက်အကူလဲဆိုရင်တော့ဂီဘောင်လူမျိုးတွေကယူဒာလူမျိုးတွေမဟုတ်ဘူးဣသရေလအနွယ်မဟုတ်ဘူးဒါကြောင့်မို့ဂီဘောင်တွေကိုတတ်ရင်ဂီဘောင်တွေကိုညှဉ်းပန်းနှိပ်စက်တဲ့အခါမှာယူဒာလူမျိုးတွေဣသရေလလူမျိုးတွေကရှောလူကိုထောက်ခံကြတယ်ဘာဖြစ်လို့လဲဆိုတော့သူတို့အမျိုးမဟုတ်တဲ့အခါမှာသူတို့နဲ့အတူတူလာနေတဲ့အခါမှာဒီလူမျိုးတွေကိုညှဉ်းဆဲခြင်းအပြင်လူတွေရဲ့အကြိုက်လူတွေရဲ့နှစ်သက်မှုကိုရှောလူကရှာဖွေခဲ့ပါတယ်ဒါကိုဘုရားသခင်ကလက်မခံဘူးဂီဘောင်လူမျိုးတွေကိုတတ်ခွင့်မရှိဘူး။ဘာကြောင့်လဲဆိုရင်တော့ယောရှုနဲ့ဂီဘောင်လူမျိုးတွေကပရိညာစာချုပ်ချုပ်ထားတယ်။ဂီဘောင်လူမျိုးတွေကိုဣသရေလတိုင်းပြည်မှာနေခွင့်ပေးရမယ်။ဘာကြောင့်လဲဆိုရင်တော့ယောရှုတို့ကအဲ့ဒီဂီဘောင်တွေစီကနေပြီးတော့အစာအစာကိုစားမိပြီးတော့သူတို့ကိုဣသရေလတိုင်းပြည်မှာနေခွင့်ပေးလိုက်တယ်။ဒါကြောင့်ဂီဘောင်တွေကိုတတ်ခွင့်မရှိဘူး။ဂီဘောင်တွေကိုရှောလူကတတ်တဲ့အခါမှာဒါဝိဒ်လက်ထက်မှာ၃နှစ်ပတ်လုံးအစာခေါင်းမခြင်းဖြစ်တယ်။ဒါကြောင့်မို့ရှောလူကသူ့ရဲ့ဘဝအသက်တာတစ်လျှောက်လုံးမှာလူတွေအကြိုက်လူတွေနှစ်သက်ဖို့သူစူးစမ်းလှုပ်ဆောင်ခဲ့တယ်လူတွေသူ့ကိုလက်ခံအောင်လူတွေနှစ်သက်အောင်စူးစမ်းရင်းနဲ့ပဲသူကအမားတွေကိုကျူးလွန်မိပါတယ်ဒါကြောင့်မို့ချစ်သောညီမဆီတိုင်းသင်ကလောကမှာအသက်ရှင်တဲ့အခါမှာလူတွေသင်ကိုနှစ်သက်အောင်လူတိုင်းသင်ကိုကြိုက်အောင်သင်ကအသက်ရှင်နေမယ်ဆိုရင်ဖျားသခင်ရဲ့ဖြစ်တည်ခြင်းတိုင်းသင်ကအသက်ရှင်နိုင်မှာမဟုတ်ပါဘူးလူတွေကြိုက်အောင်လူတွေနှစ်သက်အောင်သင်အသက်ရှင်လို့မရပါဘူးလူတိုင်းသင်ကိုမကြိုက်နိုင်ဘူးဆိုတော့လက်ခံလိုက်ပါဒီနေ့ကျွန်တော်ကိုလည်းလူတိုင်းမကြိုက်နိုင်ပါဘူးလူတိုင်းလက်မခံနိုင်ပါဘူးဒါကတဘာဝကြပါလေ။တို့ရတွင်ဖျားသခင်နှစ်သက်အောင်အသက်ရှင်ဖို့ကအရေးကြီးဆုံးပဲဖြစ်ပါလေ။ဒါကြောင့်ဘဝဆိုတာကလူတွေနှစ်သက်ဖို့လူတွေသဘောကျအသက်ရှင်ရမယ့်အရာမဟုတ်ပါဘူး။ဘဝဆိုတာကဒီအချိန်အတိုင်းတာအခိုက်အတန့်တစ်ခုမှာဖျားသခင်နှစ်သက်ဖို့ဖျားသခင်အလိုအတိုင်းအသက်ရှင်ဖို့ကအဓိကကြပါလေ။တစ်ချိန်သခင်ရှုရှိကိုရောက်တဲ့အခါမှာဖျားသခင်နှစ်သက်အောင်အသက်ရှင်ထားတဲ့လူကိုဖျားသခင်ကချီးမြှောက်မှာဖြစ်ပါလေ။ဒီလောကခဏတာမှာလည်းဖျားသခင်နှစ်သက်အောင်အသက်ရှင်ခြင်းအပြင်သင်ရဲ့နေရတေကအတိတ်ပဲရှိပြီးတော့ဖျားကောင်းခြင်းနဲ့ပြည့်နေမှာဖြစ်ပါလေ။ဒါကြောင့်မို့ဖျားသခင်နှစ်သက်သောအသက်တာနဲ့အသက်ရှင်သောသူများဖြစ်စေဖို့အတွက်ဝင်ကားပါလေ။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။